ချို့ကမေးကြတယ်ဒီမိုကရေစီဘယ်တော့ရမလဲတဲ့အဲ့တော့ကျမအမြဲပဲပြောတယ်ဒီမိုကရေစီဘယ်တော့ရမလဲဆိုတာသိကျင်နေကိုယ်တိုင်ဒီမိုကရေစီအတွက်ဘာလုပ်ပေးနေလဲဆိုတော့ပြန်မေးလိုက်ကိုလုပ်နေတဲ့အတိုင်းအတာအထိပဲမြန်မြန်ရမယ်လို့ကျမအမြဲဖြေခဲ့တယ်အဲ့တော့အခုဆိုလို့ရှိရင်ကျမတို့ရဲ့ပြည်သူပြည်သားများဟာမြန်မာနိုင်ငံဟာဘယ်လောက်မြန်မြန်ဖွံ့ဖြိုးတိုးတက်မလဲဆိုရင်လည်းကျမဒီအတိုင်းပဲဖြေမယ်ကိုပြန်မေးလိုက်ငါနိုင်ငံတိုးတက်ရေးအတွက်ငါဘယ်လောက်ရှိလုပ်နေလဲဆိုတာမေးပါအဲ့ဒီဘာမေးပြီးတော့မှအဖြေရှာပါတခြားလူတွေဘာလုပ်နေလဲလို့ကြည့်မဲ့စာကိုဘာလုပ်နေလဲဆိုတာကိုပထမဦးဆုံးကိုပြန်ကြည့်ဖို့လိုပါတယ်လို့ကျမသတိပေးပြတယ်2013ကကျမစင်ကာပူရောက်တဲ့အခါတုန်းကတချို့ကျောင်းသူကျောင်းသားတွေဒီမှာစာတင်ပညာသင်နေတဲ့ပြည်နယ်သင်နေတဲ့လူငယ်တွေနဲ့တွေ့ခဲ့ပါတယ်အဲ့တော့အဲ့ဒီလူငယ်တွေကိုကျမပြောပါတယ်ဒီကရတဲ့ပညာတွေကိုကိုယ့်နိုင်ငံအတွက်ပြန်ပြီးတော့သုံးကြပါပြန်ပြီးတော့ကူညီပေးကြပါလို့ပြောတဲ့အခါကျတော့တချို့ဒီမှာပညာသင်နေတဲ့လူငယ်များဟာမြန်မာနိုင်ငံမှာပြန်လာပြီးတော့မိမိတို့ရဲ့ပညာအားလုပ်အားတွေကိုနိုင်ငံအတွက်ယူခဲ့ပါတယ်ကျမအင်တာမကျေးဇူးတင်တယ်တဦးချင်းရဲ့အင်အားဆိုတာအရေးကြီးပါတယ်စောစောကကျမပြောသလိုပေါ့နော်တဦးချင်းရဲ့မဲဟာတစ်ချက်ချင်းအရေးကြီးသလိုကျမတို့နိုင်ငံဟာအာဏာရှင်အောက်မှာနေခဲ့ရတာဟာရာစုနှစ်ဆယ်စုနှစ်9ခုကျော်သွားပါပြီရာစုနှစ်တစ်ဝက်ပေါ့ဆယ်စုနှစ်9စုအနှစ်90ကျော်သွားပြီဆိုတော့ရာစုနှစ်တစ်ဝက်ကျော်သွားပါပြီအဲ့တော့ဒီရာစုနှစ်တစ်ဝက်ကြာအတွင်းမှာမွေးဖွားလာတဲ့ကျမတို့ရဲ့လူငယ်တွေဟာဒီမိုကရေစီစနစ်ကိုမသိခဲ့ကြပါဘူးမသိခဲ့ရပါပဲမဲ့လေစိတ်ဓာတ်ကတော့ရှိပြီးသားပဲအဲ့ဒီလိုစိတ်ဓာတ်ရှိတာဘာလဲဆိုတော့မွေးရပါလူသားများရဲ့အမှန်ကိုနှက်သက်တဲ့ဆန္ဒကြောင့်လို့ကျမဒီလိုပဲယူဆပါတယ်လူသားတွေဆိုတာအပြည့်အနာစာကင်းတာမဟုတ်ဘူးဆိုတော့ကျမတို့လက်ခံပါတယ်ကျမတို့ကိုယ်တိုင်လည်းအပြည့်အနာစာမကင်းပါဘူးဒါပေမဲ့လည်းဒီအပြည့်အနာစာတွေကိုကြော်လွှားဖို့ပြုပြင်ဖို့အများအကျိုးအတွက်ကိုယ်အကျိုးကိုလိုအပ်တဲ့အခါမှာနောက်မှထားဖို့အဲ့ဒီအရေးချင်းတွေတော့ကျမတို့တွေမှာရှိတယ်လို့လည်းကျမယုံကြည်ပါတယ်ဒါကြောင့်ကျမတို့ဒီမိုကရေစီကိုယုံကြည်ခြင်းနဲ့ရအောင်လို့ကြိုးစားတာပြည်သူပြည်သားတွေကိုမယုံကြည်လို့ရှိရင်ကျမတို့ဒီမိုကရေစီကိုယုံကြည်လို့မရဘူးအနှစ်30ကျော်အင်မတန်မှအခက်ခဲတွေကြားရနေပြီးတော့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကဆက်လက်ပြီးတော့ဒီမိုကရေစီအရေးတဲ့လုံးဝတဲ့အဓိကအကြောင်းရင်းဟာပြည်သူလူထုကိုယုံကြည်မှုရှိလို့ပဲ